ကတင်းငွေသားသမီးအားလုံးမင်္ဂလာပါတင်းငွေသားသမီးတွေရဲ့ယင်ထဲမှာကန်ဆိုးတာတွေလာမှာကိုတွေးပြီးတော့စိုးရင်ကြောင်းကြမှုတွေများနေတတ်တယ်မျောလင်းတောင်းတရည်မှန်းချက်ကအဝေးတနေရာဥယျာဉ်ချမ်းပြေစသည့်အပြင်အဲ့ဒီလိုဟာမျိုးနဲ့ပတ်သက်ပြီးအဆင်ပြေဖို့ကိုတာမျောလင်းတောင်းတနေပါတယ်မမျောလင်းမဲ့ဘယ်လိုဟာမျိုးကြုံမလဲကောင်းပူကောင်းချွတ်စိတ်ညစ်စရာတွေကြုံမဲ့ကြံစည်သမျှတွေလွဲချော်မဲ့အဲ့ဒီလိုဟာမျိုးတွေဖြစ်တတ်တယ်စိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့ကိုယ့်ရဲ့မိသားစုတပြေးပြေးနဲ့ကောင်းသောပြောင်းလဲတိုးတက်ခြင်းတွေဖြစ်ဖို့အတွက်စိတ်ညစ်ရတယ်ตายาช้ําอยู่เปียวชวนเสียก้องดอมีตาสุဖြစ်ဖို့အတွက်ကိုလဲစိုးရင်ပူပန်မှုတွေများပြီးစိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်တယ်ငယ်ရွယ်တဲ့တနင်္ဂနွေသားသမီးတို့ရဲ့ကန်စာတာမှာမိသားစုလိုက်ဒီတဲ့ကောင်းတဲ့နေရာကိုရွှေပြောင်းမှုအကြောင်းတွေဖန်လာတတ်တယ်အဲ့တော့ကောင်းသောပြောင်းလဲတိုးတက်ခြင်းတွေကြုံပြီးတော့ဘဝအခြေအနေတစ်ခုကိုကောင်းကောင်းမွန်မွန်ပြောင်းလဲတိုးတက်ခြင်းတွေကြုံတွေ့ရပါလိမ့်မယ်ဝင်ငွေနဲ့ပတ်သက်လို့ကတော့အဝေးတနေရာကိုအကြောင်းပြုပြီးတော့ဝင်ငွေကောင်းတွေရရှိတာမျိုးတိုးတက်ပြောင်းလဲမှုတွေကြုံတွေ့ရပါလိမ့်မယ်စိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့ကိုမိသားစုအတွက်ကိုစိတ်ညစ်ရတာမျိုးတွေဖြစ်တတ်တယ်။အိမ်တော်ရေးနဲ့ပတ်သက်ပြီးကိုယ့်ရဲ့အိမ်တော်ဘက်ကိုကိုကချုပ်ချယ်ခြင်းနဲ့အနိုင်လိုခြင်းနဲ့အဲ့ဒါလိုစိတ်ဆန္ဒတွေကြောင့်အဆင်မပြေမှုတွေဖြစ်တတ်တယ်။ခွင့်ငွေနဲ့ပတ်သက်လို့ကတော့အစားအသောက်ကိုအကြောင်းပြုပြီးတော့ငွေကုန်ကြေးကျများတာမျိုးကတွင်းနဲ့ပတ်သက်ပြီးသွားနဲ့ပတ်သက်ပြီးငွေကုန်ကြေးကျများတာမျိုးကျန်းမာရေးညံ့တာမျိုးအဲ့ဒါလိုဟာမျိုးတွေကြောင့်ငွေထွက်များတာမျိုးဖြစ်တတ်ပါတယ်။ဒီဝသနာပါလို့ထီတိုးခြင်းနဲ့မိတ်ဆွေတွေကတော့ဖနက်တွေထားတဲ့နားမှာရှားကြည့်ပါအញ្ញံခိုက်တွေအားလုံးပြေပြောက်ဖို့အတွက်ကတော့မေတ္တာထားပါမေတ္တာပို့ပါမေတ္တာသည်အင်မတန်အေးမြပါတဲ့လူတဦးတယောက်ရန်သူဖြစ်နေပါသည်သူ့ကိုမုန်းတဲ့စိတ်အညိုးတွေအာဃာတတွေမုန်းတာတွေပျောက်ပြီးတော့ကောင်းတာလေးတွေမြင်လာသည်အထိမေတ္တာပို့ပါသူ့ဘဝကိုကိုယ့်ဘဝနဲ့စာနာပြီးတော့မေတ္တာပို့ပေးပါနော်အဲ့တော့သူ့ကိုကမုန်းနေတယ်ရင်ထဲကမုန်းနေတယ်စိတ်ထဲကမုန်းနေတယ်ဒါပေမဲ့ဗဇက်ကတော့ကြမ်းပါပါသေးချမ်းသာပါသေးဘေးရန်တွေကင်းပါသေးအဲ့ဒါလို့အဲ့ဒါမြေတားပို့တာမဟုတ်ဘူးအဲ့ဒါကနော်ချိန်စာတိုက်တာဟုတ်လားအလကားမြေတားပို့တယ်ဆိုတာမြေတားထားခိုင်းတာမြေတားဆိုတာအေးမြခြင်းပေးဆက်ခြင်းရယူခြင်းတခုမှမရှိဘူးနော်မြေတားဆိုတာငါသူ့ကိုဘလို့ကူညီရင်ကောင်းမလဲဘလို့ပေးဆက်ရင်ကောင်းမလဲသူ့ဘာတွေလိုအပ်လဲမြေတားဆိုတာသူ့စီကဘာမှမျှော်လင့်ချက်မရှိဘူးသူ့ဘဝလေးကောင်းစားပါစေသူ့ဘဝလေးအေးချမ်းပါစေအလိုဆန္ဒပြည့်ပါစေဆိုတဲ့မေတ္တာเนาะမေတ္တာဆိုတာကဥပမာဗျာဖွေးလေးတစ်ကောင်ကเนาะသူစားကျင်တာလေးတွေကျွေးတယ်သူ့ကိုယူရတာအဲ့ဒါမေတ္တာဘာကြောင့်လဲဆိုတော့ဒီခွေးပေါ်မှာကိုကလိုချင်တက်မှတ်တဲ့စိတ်ဘာမှမရှိဘူးသူ့ကိုငါအတုံးချမယ်เนาะဘယ်လိုလုပ်မယ်ဆိုတဲ့မျှော်လင့်ချက်မရှိဘူးအဲ့ဒါဒီမေတ္တာပဲဥပမာငှက်ကလေးတစ်ကောင်အစာကျွေးမယ်အဲ့တော့เนาะအဲ့ဒါမေတ္တာပဲအဲ့တော့လူချင်းကြတော့အဲ့လိုမျိုးမဟုတ်ဘူးငါသူ့ကိုဘယ်လိုမျိုးကျွေးလိုက်ရင်သူ့စီကငါဘာအခွင့်အရေးရမယ်ဆိုတော့မျှော်လင့်ချက်ကအဲ့ဒါမြစ်တာမဟုတ်ဘူးเนาะကတင်းလာသားသမီးအားလုံးမင်္ဂလာပါတင်းလာသားသမီးတွေရဲ့ယင်ထဲမှာကိုယ့်ရဲ့မိတ်ဆွေပေါင်းသင်းညီကိုမောင်နှမဘေးပတ်ဝန်းကျင်ကစားအော်တော်လောင်းကျူးစားပြခြင်းနဲ့စိတ်တွေဖြစ်ပေါ်တတ်တယ်။အခုဒါယင်ထဲမှာတွေးတောနေရဲ့မျောလင်းတောင်းတရည်မှန်းချက်ကဘဝနောင်ရေးအတွက်သေချာရေရာသောဘဝလန်းခရီးကိုရှောက်ခြင်းနဲ့ဖြတ်တန်းခြင်းနဲ့ဖြစ်ခြင်းနဲ့မျောလင်းမဲ့ဘလို့အမို့ကြုံမလဲဆိုလို့ရှိရင်ကိုယ့်ရဲ့ဘဝကိုကိုယ်ပံကိုယ်တောင်းစိတ်တိုင်းမကြတာမျိုးတွေဖြစ်တတ်ပါတယ်။အနှောက်အယှက်မျိုးစုံစိတ်ညစ်စရာလေးတွေကြုံတွေ့ရတတ်ပါတယ်။နောက်ထပ်စိတ်ညစ်စရာဘာတွေရှိသေးလဲဆိုလို့ရှိရင်အဝေးတနေရာကိုအကြောင်းပြုပြီးရင်ခုန်ရာတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေနဲ့စိတ်ညစ်စရာတွေကြုံတွေ့ရတတ်တဲ့ပေါင်းဆက်သွားတာမျိုးဖြစ်တတ်ပါတယ်။ငယ်ရွယ်တဲ့တနင်္လာသားသမီးတွေရဲ့ကန်စာတာမှာစိတ်ညစ်စရာနှစ်ခုကောင်းလို့အကောင်းလုံးလို့စိတ်ညစ်ရတာအဲ့တော့ငွေချိန်ဆစရာနှစ်ခုငွေကြေးနဲ့ပတ်သက်တဲ့ကိစ္စဟိုဟာကိုလုပ်ရင်ကောင်းမလားဒီဟာကိုလုပ်ရင်ကောင်းမလားအဲ့လိုမျိုးချိန်ဆစရာတွေကြုံတွေ့ရတတ်တယ်။ဝင်ငွေနဲ့ပတ်သက်လို့နှစ်နေရာနှစ်မျိုးနှစ်စားကနေပြီးတော့ဝင်ငွေကောင်းတွေရရှိတာမျိုးတွေကြုံတွေ့ရပါလိမ့်မယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့မမျော်လင့်ပဲကံတွေထူးထူးခြားခြားကောင်းမွန်သွားတာမျိုးငွေကြေးနဲ့ပတ်သက်ပြီးလုံခြုံခဲ့ကြီးရရှိတာမျိုးအဲ့ဒါလိုဟာမျိုးတွေကြုံတွေ့ရပါလိမ့်မယ်။ထီဝါဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ကပ္ပမြေပုံသို့မဟုတ်နိုင်ငံရခြားနဲ့ပတ်သက်တဲ့စာအုပ်စာတမ်းစာရွက်စာတမ်းအဲ့ဒါလိုနေရာမျိုးတွေရဲ့အနီးအနားမှာရှာကြည့်ပါ။အဲ့ဒီနေရာမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစ်စုံတရာတွေ့ရပါလိမ့်မယ်။
ကဲညနာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရတဲ့အနေနဲ့ကတော့ကိုယ်အိမ်မှာရှိသောဓာတ်များကိုစေကျော်ခြင်းအားဖြင့်เนาะစေကျော်တုတ်တင်တန့်ရှင်းရေးလောက်လိုက်အဲ့ဒါဆိုလို့ရှိရင်အညံ့တွေအားလုံးပြပြမယ်တိတိတတကိုယ့်ရဲ့ကံတွေပူဇော်ကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာဓာတ်တွေကိုတွေးတင်လဲတွေးစေးတင်လဲစေးပြောင်းပြောင်းစင်စင်တက်တက်ရရအဲ့လိုဟာမျိုးလောက်လိုက်ပါအဲ့လိုလောက်ပြီးတာနဲ့ကိုယ့်ရဲ့ကံတွေကောင်းပါပါလိမ့်မယ်เนาะဒီတစ်ပတ်ကတော့တနင်္လာသားသမီးတွေအတွက်ဒီလောက်ပါပဲကဲတနင်္လာသားသမီးအားလုံးကျမ်းမာချမ်းသာလို့ရဆန္ဒပြပါစေကဲအင်္ဂါသားသမီးအားလုံးမင်္ဂလာပါအင်္ဂါသားသမီးတွေရဲ့ယင်ထဲမှာဆုံးဖြတ်ရန်ကြက်တဲနှစ်ခုနဲ့ယင်ဆိုင်ရတတ်တယ်မျောလင်တောင်းတရည်မှန်းချက်ကမျက်နာပွင့်လန်းခြင်းနဲ့အားလုံးနဲ့အဆင်ပြေခြင်းနဲ့အဲ့ဒီအတိုင်းကိုယ့်ရဲ့ယင်ထဲမှာမျောလင်တောင်းတနေပါတယ်မမျောလင်မဲ့ဘလို့ဟာမို့ကြုံမလဲကိုယ်ဘဝနောင်ရေးအတွက်ကြီးပွားဖို့ချမ်းသာဖို့အောင်မြင်ဖို့ငါဘယ်ရနဲ့ဘယ်လိုစပြီးဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့အဲ့ဒီအတွေးတွေအဲ့ဒီမျှော်လင့်ချက်တွေအခုတလောဝင်ဝင်လာတတ်တယ်ဒါကမမျှော်လင့်မဲ့ကြုံဆုံရမယ်ကြီးပွားချမ်းသာခြင်းအောင်မြင်အောင်လုပ်ကိုင်လူချင်းဆိုတဲ့စိတ်ဆန္ဒတွေပေါ်ပေါက်လာတတ်တယ်စိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့အိမ်နီးနားချင်းကြောင့်စိတ်ညစ်ရမယ်ပတ်ဝန်းကျင်ကြောင့်စိတ်ညစ်ရမယ်တပန်းကြောင့်စိတ်ညစ်ရမယ်ကိုယ့်တဲ့ငယ်ရွယ်တဲ့သူတွေကြောင့်စိတ်ညစ်ရတာမျိုးအဲ့လိုဟာမျိုးကြုံတွေ့ရတတ်တယ်အခုတော့ဘာကြောင့်လဲမသိဘူးဒူးကောင်းနဲ့ပတ်သက်ပြီးမကြခဏပြဿနာတက်တက်တဲ့ဒူးနဲ့ပတ်သက်တဲ့ကိစ္စပေါ့နော်ကဲငယ်ရွယ်တဲ့အင်္ဂါသားသမီးတို့ရဲ့ကန်စာတာမှာဆိုလို့ရှင်တော့ညတိုင်းစိတ်ဆင်းရဲစရာတွေကြုံပြရတဲ့ဝမ်းနည်းစရာတွေအကြောင်းတွေဖြစ်ပေါ်လာတတ်တယ်ဝင်ဝင်နဲ့ပတ်သက်လို့ကတော့သူကနှစ်မျိုးနှစ်စားနဲ့ဝင်လာတတ်တယ်တောင်ကုန်းတောင်မြင့်နေနေရာလဲဝင်လာတတ်တယ်လို့မြေကန်းနာချောင်းကန်းတပေးမှာပင်လယ်နဲ့နီးစပ်တော့အဲ့ဒါလို့စသည်အဖြစ်နေနဲ့နီးစပ်တဲ့နေရာကလည်းဝင်ဝေကောင်းတွေဝင်လာတတ်ပါတယ်အဲ့ဒီနှစ်မျိုးနှစ်စားဝင်လာတတ်တယ်နော်ကဲအိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့အိမ်အောင်ရေးနဲ့ပတ်သက်ပြီးအရင်ကထက်ပိုပြီးတော့တားရမယ်အဲ့တော့ချစ်ချစ်ခင်ခင်ချစ်ညာနာရှိမယ်ဒါပေမဲ့ကိုယ်စိတ်ထဲမှာတဝင်တူမိတာမျိုးအလိုမကျမိတာမျိုးတွေကြောင့်နည်းနည်းလေးတော့ကတိကောက်ဖြစ်စရာတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ချစ်လိုက်ပါနော်ချစ်လိုက်ပါအပြစ်မမြင်ဘဲကိုချစ်လိုက်ပါကိုယ့်ရဲ့အိမ်အောင်ဘက်ကိုအဲ့တော့မြေတားထားလိုက်ပါအဲ့ဒါဆိုအားလုံးအစဉ်ပြေသွားပါလိမ့်မယ်နော်ဝင်ဝင်နဲ့ပတ်သက်တဲ့ထွက်ဝင်နဲ့ပတ်သက်တဲ့ကိစ္စတွေကတော့ကိုချစ်ရတဲ့သူတွေအတွက်ကြောင့်ငွေကုန်ချေးကြများတာမျိုးတွေကြုံတွေ့ရတတ်တယ်ကဲဒီဝသနာပါလို့ထီလို့ကျင်တဲ့မိတ်ဆွေတွေကတော့အလုတ်အယမ်းပင်ပင်မမှန်လုတ်တက်သောလုတ်နေသောနေရာနယ်ရဲ့အနီးနားမှာရှာကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေတွေအတွက်အကျိုးပေးသောကဏ္ဍတစုံတရာတွေ့ရပါလိမ့်မယ်။ကဲညံ့တာတွေပြပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရာအနေနဲ့ကတော့အိမ်အတက်ဆင်းလှေကားလိုနေရာမျိုးအဲ့လိုနေရာမျိုးတွေကိုတုတ်တင်တန်ရှင်းရေးလုပ်မယ်။အဲ့တော့ရေစေးတင်နေစေးမယ်။ဖနှက်ချွတ်လိုနေရာမျိုးမှာရေစေးတာတန်ရှင်းရေးလုပ်တာအဲ့လိုဟာမှုတွေလုပ်ပြီးတော့အလိုရှိရာဆူတောင်းကြည့်လိုက်ပါ။တိတိတတ်တာကန်ထူးကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာ။ကဲအင်္ဂါသားသမီးတွေကတော့ဒီမှာပဲညီကုန်းချုပ်ပါပြီ။ကဲဗုဒ္ဓဘူးသားသမီးအားလုံးမင်္ဂလာပါ။ဗုဒ္ဓဘူးသားသမီးတွေရဲ့ယင်ထဲမှာချို့ချမ်းမဲ့ချွေတာမဲ့စူဆောင်းမဲ့ဆိုသောအကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတော့နေတယ်။မျောလင်တောင်းတရည်မှန်းချက်ကတော့လူပုံလယ်မှာမျက်နာမငယ်ရအောင်သူများတဲ့တောင်းကြိုးစားမဲ့ဆိုသောစိတ်ဆန္ဒတွေဒါကိုရဲ့ယင်ထဲမှာမျောလင်တောင်းတနေပါလေ။မမျောလင်မဲ့ဘလို့အမှုချုပ်မလဲဆိုလို့ရှင်တော့မိတ်ဆွေပေါင်းသင်းဆရာသမားကဲ့သို့မျိုးအဲ့လိုမျိုးလူတွေရဲ့ကုညီမစားမှုအကျဉာဏ်ပေးမှုကြောင့်တိုးတက်ပြောင်းလဲမှုတွေကြုံတွေ့ရပါလိမ့်မယ်။စိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့ကိုဘဝနောင်ရေးအတွက်ပုံမှန်ဝင်ဝေးလေးရရှိမဲ့အလုပ်တစ်ခုခုကိုလုပ်ကင်ကျင်တဲ့ဆုံးရှုံးမှလည်းကြောက်တယ်၊လေလွင့်သွားမှလည်းကြောက်တယ်၊အလားအသတ်ဖြစ်မှလည်းစိုးရိမ်နေ။အဲ့ဒီအတွက်ကြောင့်စိတ်ညစ်ရတာမျိုးတွေကြုံတွေ့နေရတတ်ပါတယ်။ငယ်ရွယ်တဲ့ဗုဒ္ဓဘူးသားသမီးတွေရဲ့ကံစားတာမှစိတ်လေးစိတ်လွင့်နေကြုံတွေ့ရတတ်တယ်။ဝင်ဝင်နဲ့ပတ်သက်ပြီးကမ်းမမြင်လမ်းမမြင်ဖြစ်တတ်ပါတယ်။အဲ့တော့အမြင့်နေပါတယ်တက်တာမျိုးလေကားတွေပါတယ်တက်တာဆင်းတာမျိုးအဲ့လိုဟာမျိုးဂယူးဆိုင်ရမယ်အမြင့်တနေရာတက်တဲ့ကိစ္စတွေရှောင်ရမယ်နော်ချစ်ချင်းမြတ်တာနဲ့ပတ်သက်လို့လည်းအစင်မပြေမှုတွေကြုံတွေ့ရတက်တဲ့အိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့ကိုယ့်ရဲ့အိမ်အောင်ဘက်ကအလိုက်မသိခြင်းကြောင့်စိတ်ဆင်းရဲတာမျိုးကြုံတွေ့ရတက်တဲ့အဲ့ဒီအတွက်ကြောင့်ကြည်ရင်နဲ့ဒေါသထွက်စိတ်တွေဖြစ်ပေါ်လာတာမျိုးတွေကြုံတွေ့ရတတ်တယ်ထွက်ငွေနဲ့ပတ်သက်လို့ကတော့ငယ်ရွယ်တဲ့သူတွေအတွက်ကြောင့်ငွေကုန်ချေးကျများတာမျိုးတွေကြုံတွေ့ရတတ်ပါတယ်
ကဲဒီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ထိုင်ကုန်လေးရဲ့အနီးနားမှာရှားကြည့်ပါကဲအညံ့လေးအားလုံးပြေပြောက်ပြီးကန်စတာကောင်းဖို့အတွက်ကတော့ငါးခုနှစ်ကောင်လှုပ်ပြီးတော့အလိုရှိရာဆူတောင်းလိုက်ပါအဲ့ဒါဆိုလို့ရှိရင်ဗုဒ္ဓဘုရားသမီးအားလုံးကျမ်းမာချမ်းသာလိုရာဆန္ဒပြည့်သွားပါလိမ့်မယ်တဲ့ဗျာကဲဂျာသာပရိသသမီးအားလုံးမင်္ဂလာပါဂျာသာပရိသသမီးတွေရဲ့ယင်ထဲမှာအဝေးတနေရာနဲ့ပတ်သက်ပြီးအဆက်အသွယ်ကောင်းသတင်းကောင်းတွေရရှိဖို့ကိုစဉ်းစားတွေးတောနေတယ်အခုစဉ်းစားနေတာကတော့လုပ်ငန်းတစ်ခုဝင်တစ်ခုနဲ့ရရှိအောင်အဖက်ဖက်ကကူညီမဲ့သူတွေနဲ့ဂျုံတွေးဖို့အဖက်ဖက်ကအားလုံးအဆင်ပြေဖို့ကိုတာစဉ်းစားမျှော်လင့်စဉ်းစားနေပါတယ်မျှော်လင့်တောင်းတရည်မှန်းချက်ကတော့အဝေးတနေရာနဲ့ပတ်သက်တဲ့ကိစ္စမိသားစုအတွင်းရေးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေဖို့ကိုတာမျှော်လင့်တောင်းတနေပါတယ်မမျော်လင့်မဲ့ဘယ်လိုအမှုကြုံမလဲဆိုလို့ရှင်တော့ကိုကိုအဆအဆရအရာရာစိတ်ရင်းစေတနာနဲ့ပြောတဲ့လူကိုကြီးစောင်းရှောက်တဲ့ပုံကိုအဲ့လိုဟာမျိုးတွေနဲ့ထိတ်တိုက်ကြုံတွေ့ရတာမျိုးတွေဖြစ်ပေါ်လာတတ်တယ်အဲ့တော့ကို့မှာမမျော်လင့်မဲ့ကျေးဇူးတင်စရာမဲ့လူတွေတိုးပွားလာတာမျိုးတွေကြုံတွေ့ရပါလိမ့်မယ်စိတ်ညစ်စရာအနေနဲ့ကတော့ကိုမှရှိသောငွေကြေးဥစ္စာပစ္စည်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကြောင့်စိတ်ဆင်းရဲတာမျိုးကြုံတွေ့ရတတ်တယ်ဘသူ့ကိုပေးရင်ကောင်းမလဲဘသူ့ကိုဘယ်လိုလုပ်ပေးရင်ကောင်းမလဲအကုန်လုံးကပေးရမယ့်သူတွေကြည့်ရှုရမယ့်သူတွေပဲဖြစ်နေတတ်တယ်အဲ့ဒီအတွက်ကြောင့်စိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့ကြာသာပေးသားသမီးတွေရဲ့ကန်စတာမှာကိုချစ်ရတဲ့သူကိုဆုံးရှုံးတဲ့အတွက်ကြောင့်စိတ်ဆင်းရဲကိုဆင်းရဲဖြစ်တတ်ပါတယ်ဝင်ဝင်နဲ့ပတ်သက်လို့ကတော့ဒီကာလအတွင်းမှာဘာမှမလိုချင်ဘူးဘာမှလည်းမမျော်လင့်ဘူးအဲ့တော့အလုံးလုံးချင်းတဲ့စိတ်တွေကုံသွားတာမျိုးတွေကြုံတွေ့ရတတ်ပါတယ်ဒီနောက်ရှင်မိတ်ဆွေများအနေနဲ့ကတော့အားလုံးအဆအဆရအဆင်ပြေပါလိမ့်မယ်ဝင်ဝင်နဲ့ပတ်သက်ပြီးလို့ရှင်လည်းမမျော်လင့်မဲ့ကံကောင်းမှုစရာတွေအဆင်ပြေမှုတွေကြုံတွေ့ရပါလိမ့်မယ်ဘေးရင်ဟောရတာလက်မိုင်းမကဘူးစောက်လိုက်ကံစုမသိဘူးကဲဒီဝသနာပါလို့ထီထိုးခြင်းနဲ့ဂျာတာပရိသသမီးတွေကတော့ပန်းအိုးတွေရဲ့အနီးနားမှာရှားကြည့်ပါကဲညံ့တာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရွယ်အနေနဲ့ကတော့ငါးခုနှစ်ကောင်ပဲလှုပ်ပေးပါဗျကဲတောက်ကြသသမီးအားလုံးမင်္ဂလာပါတောက်ကြသသမီးတွေရဲ့ယင်ထဲမှာတပည့်တပန်းအောက်လက်ငယ်သားနဲ့ပတ်သက်ပြီးကိုမမယုံသင်တာဖြစ်တာစိတ်မချတာအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်ပါတယ်ဒါကတော့တောက်ကြသားသမီးများပေါ့နော်အခုယင်ထဲမှာဖြစ်ပေါ်နေရတတ်တယ်မျောလေတောင်းတရည်မှန်းချက်ကတော့အဝေးတနေရာနဲ့ပတ်သက်ပြီးရသမျှခွင့်ရေးတွေစုဆောင်မယ်စူးစမ်းမယ်ဆိုတော့မျောလင့်တောင်းတချက်တွေနဲ့ရှေ့ဆက်ဖို့ကိုဒါစဉ်းစားမျောလင့်နေပါတယ်မမျောလင့်မဲ့တောက်ကြသားသမီးတွေဘယ်လိုအမှုကြုံလဲလူနေမှုအဆင့်တန်းမြင်မားစရာတွေချို့ကြံချွေတာမဲ့အကြောင်းအရာတွေအဲ့ဒါလိုဟာမျိုးတွေဖြစ်ပေါ်လာတတ်တယ်။အဲ့တော့အဆအဆရရအားလုံးအဆင်ပြေမှုတွေနဲ့ဆက်လက်ပြီးတော့ကြုံတွေ့ရပါလိမ့်မယ်။စိတ်ညစ်စရာပူပင်တော့ကအနေနဲ့တောက်ကြသားသမီးတွေခရီးနဲ့ပတ်သက်ပြီးအဲ့တော့ဆက်သွားရင်ကောင်းမလားပြန်ရင်ကောင်းမလားအဲ့ဒါလိုဟာမျိုးတွေအတွက်ကြောင့်ကိုယ်မှစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်တတ်ပါလေ။ငယ်ရွယ်တဲ့တောက်ကြသားသမီးတွေကန်စာတာမှာဆုံးဖြတ်ချက်တွေမှားတယ်ဆိုတဲ့အတွက်ကြောင့်ငွေကုန်ကြေးကျများတတ်တယ်။ဝင်ဝင်နဲ့ပတ်သက်လို့ကလည်းကိုယ်မှဝင်ရမှာကအများကြီးဆုံးဖြတ်ချက်တွေမှားတယ်ဆိုတဲ့အတွက်ကြောင့်နေသွားတာမျိုးတွေဖြစ်တတ်တယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့အဝေးတနေရာကိုအကြောင်းပြုပြီးတော့အဆအဆအယယာကံကောင်းခြင်းတွေကြုံတွေ့ရပါလိမ့်မယ်။ဖက်ငွေနဲ့ပတ်သက်လို့ကလည်းအဝေးတနေရာကိုအကြောင်းပြုပြီးတော့ငွေကုန်ကြေးကျများတာမျိုးတွေကြုံတွေ့ရပါလိမ့်မယ်။ဒီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ကတ္တားတွေချိန်ကွင်းတွေစသည်အဖြစ်အဲ့လိုနေရာမျိုးရဲ့အနီးနားမှာအရာဝတ္ထုတစ်ခုခုကိုချိန်တဲ့နေရာပေါ့နော်အဲ့လိုနေရာမျိုးနားမှာရှားကြည့်ပါကတ္တားတို့ချိန်ခွင်တို့နော်အဲ့လိုနေရာမျိုးမှာကီလိုတွေပါတယ်အဲ့လိုချိန်တဲ့ဟာမျိုးတွေပေါ့နော်ရှားကြည့်အဲ့ဒီနေရာမှာမိတ်ဆွေတို့အကျိုးပေးသောကဏ္ဍတစုံတရားတွေ့ရပါလိမ့်မယ်ကဲညံ့တာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့တက်ကြီးရွယ်အိုများကိုတက်နိုင်သမျှကိုယ်လှူချင်တာလှူပေးလိုက်ပါနော်သူတို့လိုအပ်တဲ့ဟာလေးတွေလူပေးလိုက်ပါအညံ့တွေအားလုံးပြပြပြီးကံကောင်းသွားပါလိမ့်မယ်ကဲစနေသားသမီးအားလုံးမင်္ဂလာပါစနေသားသမီးတွေရဲ့ယင်ထဲမှာကိုယ့်ရဲ့ဘဝကံကြမ္မာတဖြည်းဖြည်းနဲ့ကောင်းသောပြောင်းလဲတိုးတက်ခြင်းတွေဖြစ်အောင်လုပ်မယ်ဆိုသောအကြောင်းအရာတွေအခုယင်ထဲမှာစဉ်းစားတွေးတောနေတယ်မ
မျောလင်းတောင်းတရည်မှန်းချက်ကအဝေးတနေရာနိုင်ငံရဲ့ခြားနယ်ပတ်သက်ပြီးအဆက်အသွယ်ကောင်းတင်းကောင်းတွေရရှိဖို့ရည်ရည်အတွက်အစဉ်ပြေဖို့ကိုမျောလင်းတောင်းတနေပါတယ်မမျောလင်းမဲ့ဘလို့အမှုချုပ်မလဲဆိုလို့ရှိရင်အကြောင်းအမျိုးမျိုးကြောင့်ကွဲကွာခဲ့တဲ့သူတွေနဲ့ပြန်လည်ဆုံတွေ့ရတာမျိုးတွေကြုံတွေ့ရမယ်ကျမ်းမာရေးနဲ့ပတ်သက်ပြီးအရင်ထက်ပိုကောင်းတာတွေကြုံတွေ့ရမယ်အဲ့တော့မမျောလင်းမဲ့ရုပ်တရက်ကွဲကွာခဲ့တဲ့သူတွေနဲ့ပြန်ပြီးဆုံတွေ့တာမျိုးတွေဖြစ်တတ်တယ်အကြောင်းအမျိုးမျိုးကြောင့်ကွဲကွာခဲ့တဲ့သူတွေနဲ့ပေါ့နော်စိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့ကိုယ့်ရဲ့စေတနာမြတ်တာသူ့ဘော်ကိုအယံကောင်းတယ်အယံထားတယ်ယင်ထဲမှာအမုန်းတွေအညိုးတွေအာဃာတတွေဘာမှမရှိဘူးအဲ့ဒီအတွက်ကြောင့်ကိုယ်မှာစိတ်ဆင်းရဲတာမျိုးဖြစ်တတ်တယ်ကိုယ့်ရဲ့မြတ်တာစေတနာကိုတစ်ဖက်လူကနားမလည်တဲ့အတွက်ကြောင့်စိတ်ဆင်းရဲစရာဖြစ်ကိုပြောင်းလဲသွားတာမျိုးတွေကြုံတွေ့ရပါလိမ့်မယ်စနေငယ်ရွယ်တဲ့စနေသားသမီးတို့ရဲ့ကန်စတာမှာစီးစရာယင်ထားတဲ့ပတ်သက်ပြီးရရှိတာမျိုးကျင်းနဲ့ဇာတ်တွေကြုံတွေ့ရတာမျိုးဝင်ငွေကောင်းနေတဲ့ပတ်သက်ပြီးစူးပြီးဆောင်းပြီးဇာတ်တွေကြုံတွေ့တာမျိုးတွေဖြစ်ပေါ်ပါတတ်တယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့အဆဆအယယစိတ်ချမ်းသာဇာတ်တွေကြုံမယ်။သားသမီးယတနာကိုအကြောင်းပြုပြီးတော့ဘဝမှာကံကောင်းမှုတွေကြုံတွေ့ရမယ်။အဲ့တော့ဇိမ်ကပစ္စည်းတွေလည်းဝင်လာတတ်တာပေါ့။ထွက်ငွေနဲ့ပတ်သက်လို့ကတော့ကိုလိုချင်သောအရာတွေဝယ်လိုက်တဲ့အတွက်ကြောင့်သုံးလိုက်တဲ့အတွက်ကြောင့်ငွေကုန်ကြီးကြများတာမျိုးတွေကြုံတွေ့ရပါလိမ့်မယ်။ကဲဒီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့အိမ်ဖြစ်နေတဲ့နာအိမ်ဖြူနေတဲ့နာအိမ်အဟောင်းကိုပြုပြင်နေတဲ့နာအဲ့ဒီအနည်းနာမှရှားကြည့်ပါ။ကဲညံတာတွေပြပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရေရရာအနေနဲ့ကတော့ခရီးသွားမဲ့သူကိုခရီးစရိတ်လှူဒန်းခြင်းအားဖြင့်အညံ့တွေအလုံးလည်းပြပြောက်မယ်။ကိုနိုင်လည်းတိတိတတ်တတ်ကံထူးကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်ကျွန်တော်ရဲ့ဟောပြောမှုကိုဒီမှာပဲညီကုန်းချုပ်ပါပြီကျွန်တော်မိတ်ဆွေများအားလုံးအရောက်တိုင်းရောက်တိုင်းချမ်းသာကိုစိတ်မြဲဘေးရန်ကင်းပါစေနော်